ခမင်းနဲ့ပဲစားစားအစာပြေပဲစားစားစားကျင်လာလဲစား Timmy Wee ဒီနေ့ကအရသာတမှုထူးခြားစီမဲ့ဝက်မာလာဂျန်နွေချက်ဝတ်သားကိုမာလာအနှစ်တွေနဲ့အရင်ဆုံးနေထားပေးမယ်ပြီးရင်မိဖို့ပေါ်ကိုအိုးတင်လိုက်ပြီးတော့အိုးပူလာနဲ့နေထားတဲ့ဝတ်သားတွေထည့်ပြီးတော့အိုးကင်းတိုက်ပေးလိုက်ပါမယ်ပြီးရင်ဝတ်သားနူးစီရန်အတွက်ရေထည့်ပြီးတော့အသေးစားလေးတည်ထားပေးပေးမယ်ဝတ်သားတည်နေတဲ့အချိန်မှာကျွန်တော်ရဲ့အဆိုးတွေကိုတန်ဆင်ဆေးကြောပြီးတော့အညာလေးတွေချွေထားပေးမယ်ကျွန်တော်ရဲ့ဒီကြီးနေဖဲ့ထားမယ်ပေါ့ဝတ်သားလေးမနူးတနူးဖြစ်လာလို့ရှိရင်မှွေပေးပြီးတော့ငရုတ်သီးချောက်လေးထည့်ပေးလိုက်မယ်ပြီးရင်ခဏလေးပြန်တည်ထားလိုက်ပါမယ်ဝတ်သားနူးလာပြီးရေလေးနည်းနည်းကျန်လာပြီဆိုရင်တော့ကျွန်တော်ရဲ့ဒီထည့်လိုက်ပါမယ်ပြီးရင်အရသာအတွက်စားနဲ့ဟင်းရွက်မုံနေလာထည့်ပြီးတော့မာလာအရတာတေးချာလေးပါတဲ့အတွက်ကြောင့်ဒီဟင်းကဆက်ဆက်ထုံထုံလေးနဲ့ပို့ပြီးတော့စားလို့ကောင်းနေမှာတေးကြပါလေဒီဟင်းထဲမှာထည့်ထားတဲ့ငရုတ်သီးချောက်လေးကိုက်ကျွန်းညက်လေးနဲ့တွဲတွဲစားလိုက်ရင်ကိုဒီဟင်းမှာရှူးရှူးရှက်ရှက်နဲ့ထမင်းမိစေမဲ့ဟင်းတစ်ခွက်ဖြစ်ပါတယ်ဒါနဲ့တွဲစားဖို့အတွက်ထီမီဂွီကအသစ်ထုတ်ထားတဲ့ငရုတ်သီးနှက်ကက်ကြော်လေးအသင့်ရှိနေပါပြီကဲထမင်းမမိရင်တော့ထီမီဂွီရဲ့ငရုတ်သီးနှက်ကက်ကြော်နဲ့ဝက်မာလာဟင်းလေးလာချက်စားလိုက်တော့ပြုမင်္ဂလာပါခင်ဗျာသမင်းစားပါတော့မယ်ဒီနေ့ကတော့အိမ်မှာဝတ်သားကိုမာလာဟင်းလုံပုံစံမျိုးလေးနဲ့ပြီးတော့မှကျွန်းညက်မှုကလည်းကြိုက်တော့ကျွန်းညက်မှုလေးနဲ့ချက်ထားတယ်အိမ်မှာရှိတာကတော့ဘလိုပြောင်းကျော်ပြီးရင်ဒါပေးဆောင်ရသည်တော့ပြီးရင်ဒီမှာပေကြီးဟင်းညို့ကိုစုဖို့ပဲများများလေးနဲ့တို့ကြရတဲ့ကိုင်းပေါ့နော်ကဲအဲ့ဒါဆိုစားပါတော့မယ်ဒီနေ့ရဲ့အဓိကဆက်ဆံကတော့ထီမီဂွေကနေပြီးတော့အစ်စ်ထုတ်ထားတဲ့ငရုတ်သီးနှက်ကက်ကြော်ပဲဖြစ်ပါတယ်ဒီငရုတ်သီးနှက်ကက်ကြော်ကတတလွတ်ဖြစ်ပြီးတော့ကျွန်တော်တို့ပုံမှန်စားနေကြငရုတ်သီးနှက်ကက်ကြော်လိုမျိုးမဟုတ်ဘဲနဲ့အရသာလေးပို့ပြီးတော့ဆက်ဆက်လေးနဲ့ပို့ပြီးစားလို့ကောင်းအောင်လို့ကျွန်တော်ရဲ့အဲဟင်းချက်နီရက်ဆပီလေးနဲ့ကျွန်တော်လုပ်ထားတာပေါ့နော်ခဏခဏထည့်ပါဦးခမင်းနဲ့ပဲစားစားအစာပြေပဲစားစားစားကျင်လာလဲစားညလာလုံးဝထင်းမိခုပါကဲစားရမယ်နော်ဘိုက်ကစားနေပြီဟင်းချက်နေနေဘိုက်ကစားနေတော့မြေလေးနှက်ကတော့တထုပ်ဖောက်စားလိုက်သေးတယ်ကျွန်တော်ရက်နဲ့အေးအမလာဟင်းအနှစ်လေးနဲ့ချက်ထားပါဘောနော်ကျွန်တော်ကျွန်တော်ရက်ကြိုက်တော့ကျွန်တော်ရက်အများကြီးထည့်ချက်လိုက်တာခမင်းရယ်ပျော်ပြဲနေပြန်ပဲဒီစုပေါ့ပဲဒီစုပုံနဲ့ဒီငယ်ဦးသေးနှက်ကြော်နဲ့လုံးဝကွက်တည်ပါတောင်လေးကပဲဆောင်လာသေးတော့ခမီးရတော့မပါမဖြစ်လေပေါ့ဟုတ်အရင်ရလာခဲ့တာကျွန်တော်ဒီတထုပ်ဆိုခဏလေးပါတထိုင်လဲစာဘလို့ပြောင်းစစ်စစ်လေးကိုကြော်ထားThank you.
ညူတိတော်တွေကအရင်ကောင်းတာပဲပြီးတော့တန်ရှင်းလက်သက်တဲ့ရှမ်းပြီးအောင်ပန်းညူတိနဲ့နှမ်းတွေကိုဒါတုံးထားတဲ့အတွက်အရသာပုံပြီးတော့စားလို့ကောင်းတာပေါ့နော်အဲအရင်ကအမေဒီငယ်ဒီနှံကကြောင့်အားထင်းမိကွေးပါဟိုင်းသစ်ပေ့ချ်နဲ့တချို့ဆိုင်တွေမှာပဲရပါသေးတယ်။ဆိုင်တော်တော်များများမရသေးဘူးပေါ့နော်။ကျွန်တော်အခုမှအစမ်းထုတ်တာဖြစ်တဲ့အတွက် packaging ကလည်းမပြောင်းရသေးပါဘူးခင်ဗျ။ဒါပေမဲ့အရသာကတော့လုံးဝ share ကောင်းထင်းမိကွေးပါ။ထင်းမိကွေးစာသားကုန်တွေကိုထင်းမိကွေးပါဟိုင်းသစ်ပေ့ချ်နဲ့ဖုန်းနံပါတ်09 4953 993မှာဆက်သွယ်မှာယူနိုင်ပါတယ်။အားလုံးပဲတော်ပါ။ကျွန်တော်ဆက်စားလိုက်အောင်ပါ။